Hello ဒီတစ်ခေါက်ကတော့ဘန်ကောက်မှာကျင်းပနေတဲ့ VJ ကြောက်ဖျားဒရုန်း show လေးတွားကြည့်ခဲ့တဲ့အကြောင်းပြောပြပေးသွားမှာပဲဖြစ်ပါတယ်။ရမင်းတို့သားတော့ကဦးဆုံးဒီကြောက်ဖျား Skype ပေါ်ကိုတက်လိုက်မိတယ်ပေါ့နော်။အဲ့အချိန်ကသူ့ပေါ်မှာ drone သေးသေးလေးစပြန်နေတော့အဲ့ကနေတီးလို့ရမယ်ထင်လိုက်တာ။ဒါပေမဲ့ Skype ကကိုကဲမတ်မှာရှာကြည့်လိုက်တော့၈နာရီပိတ်တယ်ဆိုတာနဲ့သူ့ရှိရတဲ့တရားကိုပဲကူလိုက်ပါတယ်။အဲ့ဘက်တရားပေါ်မှာတော့လူတော်များပါတယ်။ကိုရီကတရားပေါ်ရောက်သွားတော့ 3D နဲ့ lighting show ကိုမမြင်ရတော့ဘောနော်။ရေထဲထိုးတဲ့မီးတွေနဲ့ဒီဝါအာယုံကိုပဲလှမ်းမြင်နေရတာပေါ့နော်။အလားစီတင်မောတွေကိုတော့တမုံထိုင်ကြည့်ခဲ့ရပါတယ်။ drone show စပြတဲ့အချိန်ကတော့ည8နာရီခွဲဝန်းကျင်လောက်ပေါ့နော်။တရားပေါ်ကနေဆိုရင်ခေါင်းပေါ်တဲရောက်နေတော့ကြည့်ရတာတော်တော်ဆက်နာပါတယ်။အဲ့တော့တရားအောက်ကနေပဲဖြစ်ဖြစ်မြေကမ်းပေးရပဲဖြစ်ဖြစ်ကြည့်ဖို့ပဲအကြံပေးပါတယ်။ drone တွေစတက်လာတဲ့အချိန်ကတော့တော်တော်လှတယ်။ကျယ်ရီအများကြီးကျွေလာတယ်လို့မျိုးလှတာပေါ့နော်။အဓိကပြသွားတာလေးကတော့ထိုင်းနိုင်ငံရဲ့ဒီရိုးရရင်ကျေးမှုနဲ့ဘရင်မအထိမ်းအမှတ်တွေရဲ့ပြီးတော့သူတို့နိုင်ငံရဲ့ trademark တင်ကြီးတာလေးပေါ့နော်။အဲ့ဒါလေးတွေကိုပြသသွားတာဖြစ်ပါတယ်။အချိန်ကတော့15မိနစ်ဝန်းကျင်လောက်တော့ရှိမယ်ပေါ့နော်ဒီ drone show ပြီးရင်တော့အခုဒီဇင်ဘာ9ရက်နေ့ကစပြီးတော့မိဘဖောက်တဲ့အစီအစဉ်တွေပြန်ထည့်ထားပါတယ်ဆိုတော့အခုနောက်ပိုင်းသွားရတဲ့လူတွေဆိုရင်တော့မိဘဖောက်တာပါကြည့်ရမယ်ပေါ့နော်မိဘဖောက်မဲ့ရက်တွေကတော့9ရက်6ရက်9ရက်13ရက်14ရက်နဲ့20-21ရက်တွေပဲဖြစ်ပါတယ် drone show ကတော့သူတို့23ရက်နေ့ထိကျင်းပမယ်လို့ကြေညာထားတယ်ပေါ့နော်နေရာကတော့ Phra Phuthayofa တရားပေါ်မှာပဲဖြစ်ပါတယ်။မီရှူမီဘက်နေကြည့်မယ်ဆိုရင်တော့တရားနဲ့ခက်လန်းလန်းမှာကြည့်တာပို့အဆင်ပြေတယ်ပေါ့နော်။တရားနဲ့နေတဲ့ခါကျတော့ခေါင်းပေါ်ကိုရမ်းမှုတ်တွေအများကြီးကြာတတ်ပါတယ်။ပြီးရင်ဒီလိုမျိုး 3D LED တွေဆိုရင်လည်းတရားအောက်ကနေကြည့်မှတိကျမြင်ရတာပေါ့နော်။အဲ့ဒါပြီးရင်တော့သူ့ရဲ့ဘေးနားမှာပဲရှိတဲ့ဘန်ကောက်မြို့ရဲ့အကြီးဆုံး Flower Market ကိုဝင်ပြီးတော့လှည့်ခဲ့ပါတယ်။ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်လည်းကျေးဇူးများတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်။ Bye bye